ထင်ရှားတဲ့ဟာကိုဦးစားမပေးနဲ့ထင်ရှားတာကိုဦးစားပေးပို့ဘုမာထိုင်နေထိတယ်ထိုင်နာမထင်ရှားဘူးညာလိုအပြင်မထင်ရှားဘူးထိုင်နာမထင်ရှားပေမဲ့လို့ထိတာလေးနဲ့တွဲမှန်လို့ရတဲ့ပုဂ္ဂိုလ်ကထိုင်နာတော့အဆူပေါ့စူးစိုက်ရမှာကထိတာကိုစူးစိုက်ပြီးတော့ထိုင်နေထိတယ် အဲ့လိုဆိုတဲ့နေရာမှာလည်းပဲပြောင်းနေတရားမတူဘူးပေါ့တချို့ကပုံမှန်တချို့ကခတ်သွက်သွက်အဲ့လိုရှိအဲ့ဝါယောဒဖောက်ပြန်တဲ့ပုံစံမျိုးပုံမှန်လေးလေးပင်ပင်ပေါ့မှလည်းမှကြည်လည်းကြည့်ဝါယောဒမဖောက်ပြန်ဘူးဆိုရင်တော့ပထမပိုင်းမှာနည်းနည်းလေးတမင်းတော့ခတ်သွက်သွက် နောက်ကြတော့ပုံမှန်ပုံမှန်နဲ့တော့ကြာမသွားအောင်တတိထားပေါ့ဘာရောတာမဖောက်ပြန်လို့ရှင်အောက်ကြသွားလို့ရှင်နှေးသွားလို့ရှင်စိတ်ကူးတွေဝင်တတ်တယ်မဆရာအာယုံထင်ရှားသည်ဖြစ်စေမထင်ရှားသည်ဖြစ်စေရှုမှတ်မှုကိုတော့ဂရုစိုက်မှာစိတ်ဆိုလေးနဲ့ရှုမှတ်မှုကိုဂရုစိုက်ပြီးတောက်လျှောက်မှန်နေမှာ စိတ်ကူးစင်းသားစိတ်ထွက်တတ်တာအဲစိတ်ဆိုရှုမှတ်မှုကိုယူမဆိုင်ဘူးကြော့တယ်ဆိုရင်စိတ်ကူးစင်းသားတွေများတတ်တယ်။နောက်စိတ်ဆိုရှုမှတ်တဲ့အခါမှာတယောက်နဲ့တယောက်မတူဘူး။တချို့ကသုံးချက်လောက်တချို့ကလေးချက်လောက်တချို့ကနှစ်ချက်တယောက်တယောက်မတူဘူး။ကိုမှတ်လို့ကောင်းတာနဲ့မှတ်လို့ရပါတယ်။ပုံတွေကားကြကြီးမဟုတ်ပါဘူး။ ထိုင်နေထိမှလို့မကောင်းလို့ရှိရင်လည်းပဲထိုင်နာထက်မှမှတ်နေပေါ့ထိတယ်နားတယ်ထိတယ်နားတယ်ပေါ့ဒါလို့မှတ်လို့ရပါဘူးဟောင်းနာပိန်နာမှတ်လို့မိတဲ့ပုဂ္ဂိုလ်ကလည်းဖောင်းနေပိန်နေပေါ့ဖောင်းနေဖောင်းနေပိန်နေပိန်နေဖောင်းနေဖောင်းနေပိန်နေပိန်နေဖောင်းနေပိန်နေပိန်နေဖောင်းနေပိန်နေထိတယ်ဒါလည်းမှတ်လို့ရအဲလေးချက်မှတ်လို့ရတဲ့ပုဂ္ဂိုလ်ကလည်းဖောင်းနေပိန်နေထိုင်နေထိတယ် ဒီရှုနိမန်နီးတွေကတယောက်နဲ့တယောက်ပုံတွေကားကြွတ်ထားလို့မရဘူးကိုယ်ခန္ဓာကိုယ်နဲ့တင့်တော်တာကိုမှတ်လို့ကောင်းတဲ့အရာနဲ့မှတ်ပါအဲတယောက်နဲ့တယောက်တူပါမယ်ဒါလို့မဆိုလို့ပါဘူးဘာရောတဲ့လွန်ခဲ့တဲ့ပုံကိုကြတော့ပုံမှန်လေးမှတ်ပုံမှန်မှတ်ရတယ်ဘာရောတဲ့များလာတဲ့အခါမှာ သူ့ကိုဂရုမစိုက်ဖဲနဲ့ထိုင်နေထိတယ်ထိုင်နေထိတယ်
ธรรมะတော့လှုပ်တယ်လှုပ်တယ်မှတ်ပေါ့။တောင်းနေများလာလို့ရှင်ထိုင်နေထိတယ်ထိုင်နေထိတယ်။အဲ့ဒီလိုခါတရံကျဥပ္ပခါပြုတ်ပြီးတော့ထိုင်နေထိတယ်ပဲမှတ်။အဲ့ထက်မှတ်လို့ရတယ်ဆိုရင်တော့တိတ်မဆိုးဝါဘူးထက်မှတ်လို့ရရင်ထိုင်နေထိတယ်လှုပ်တယ်ထိုင်နေထိတယ်လှုပ်တယ်ပုံမှန်လေးပေါ့။ဘာလို့တဲ့ဓမ္မကျတော့မြန်မြန်မှတ်လို့မရ။မြန်မြန်မှတ်ရင်ပို့လှုပ်တယ်လို့ဖြစ်သွား။ နောက်ပြီးတော့စိတ်အဆိုးရှုမှတ်တဲ့အခါမှာခန္ဓာကိုယ်ကလိုက်မပါသေးနဲ့ခန္ဓာကိုယ်လည်းတတိထားပေါ့ခန္ဓာကိုယ်တတိထားစေခြင်းလို့ထိုင်နေဆိုတာထည့်ခိုင်းတာမိမိကထိုင်နေတယ်ကိုထိုင်တာလေးကိုလည်းကိုတတိရမယ်မိမိကထိုင်နေတယ်တရားထိုင်နေတယ်ဓမ္မယုံနဲ့မှတရားထိုင်နေနောက်ပိုင်းတမာရိယလို့ပျောက်သွားတာတော့ထားပေါ့လို့ပျောက်ပျောက်အစပိုင်းမှာကိုသိရမယ်ထိုင်နေတယ် မှတ်တယ်ဆိုတာစိတ်နဲ့မှတ်တာခန္ဓာကိုယ်အားမပါစေနဲ့စိတ်နဲ့မှန်တဲ့အချိန်ကရေးနေတတ်တယ်ထိုင်နေထိတယ်ထိုင်နေခန္ဓာကိုယ်ကပါရေးနေတတ်တယ်အရေးမှများတော့နောက်ကျတော့ဘာရောတဲ့လွန်ခဲ့တာမဟုတ်တော့အကျင့်ပါသွားတတ်တယ်အဲ့ဒါတတိထားဖို့တတိပဋ္ဌာန်ဆိုတာတတိထားတာပဲတတိအဓိကအတတ်နိုင်သမျှထိမ့်ပြီးတော့စိတ်ဆိုခန္ဓာကိုယ်မရေးနေနဲ့မပါစေနဲ့ သူကသူဝါရောတဲ့ဖောက်ပြန်လို့ရိမ့်တာတော့ဘယ်တတ်နိုင်မလဲအနတ္တတရားပဲဒါကတော့တရားသဘောအရာဖြစ်တာပဲကိုဖတ်နေတဲ့လောက်မှတ်ပေးရမယ်ဘာပဲဖောက်ပြန်ဖောက်ပြန်စိတ်ပြည့်စရာမလိုဘူးကြောက်စရာမလိုဘူးဓာတ်ကြီးလေးပါးဖွဲ့စည်းထားတာလွန်ကဲတဲ့ဓာတ်ကဖောက်ပြန်မှာပဲများသောဖြင့်ဝါရောကတော့ဖောက်ပြန်တာများတာပေါ့ဇန္တာတွေကဖောက်ပြန်မင်းနဲ့သူများသိမ့်မသိဘူးကိုပါကူတယောက်သေးပဲသိ ဘာပဲဖြစ်ဖြစ်ရှုမှတ်ခွင့်ရတာဒါတရားရဖို့ပဲဘာရောပဲဖောက်ဖောက်တည်စောပဲဖောက်ဖောက်ဘာပဲဖောက်ဖောက်အဲခန္ဓာကိုယ်မှာရှုမှတ်နိုင်နေဆိုရင်ဒါတရားရတော့မယ်စိတ်ချမ်းသာသာထားလုပ်တာပဲမှအမှပူတာပဲမှအမှဘာပဲမှအမှစိတ်ဆိုကကိုယ်နဲ့တည့်တော်တာလေးဆိုပြီးတော့မှတ်ပါစိတ်ဆိုကအထိတမာရီကိုဖြစ်စီတယ် အနာပါနာသမားများအနာပါနာရှုတော့သမာရိယသလိုစိတ်အဆိုးလေးကသမာရိကိုဖြစ်စေတယ်စူးဆိုင်မှုတိအောင်ကြည့်မှုကပညာကိုဖြစ်စေတယ်ဥမာထိုင်နေထိတယ်ထိုင်နေထိတယ်ဆိုထိတဲ့နေရာလေးမှာပူလာတာနားလာတာနောက်ပိုင်းဖြစ်တာအထိုင်တာထက်မဆိုခြင်းမှုဆိုထိတယ်နားတယ်ထိတယ်နားတယ်ဘုခန္ဓာနဲ့ကိုပေါ့ထိတဲ့နားတယ်ကိုဆိုတော့မြတ်မှတ်လိုက်အဲ့နားတဲ့နေရာလေးမှာအမျိုးမျိုးဖြစ် ပူရှင်းပူရှင်းပူရှင်းနဲ့နာတာရှိတယ်။စူးပြီးတော့နာတာရှိတယ်။တောင့်ပြီးတော့နာတာရှိတယ်။ဒါတွေထည့်ဆိုစရာမလို့စူးတယ်တို့ပူတယ်တို့။သူကတွဲပါနေတာအကုန်လုံးလိုက်ဆိုလို့မရအကုန်လုံးလိုက်ဆိုနေမှလို့မကောင်းတော့။မှတ်တာကတော့တစ်ခုနဲ့ခုလောက်ပဲ။ထိတယ်နားတယ်သမုတ်ထိတယ်ပူတယ်တော်ပြီ။ဆိုပြဖို့စိတ်အဆိုးမှတ်ဖြစ်ဖို့အရေးကြီးတယ်။သိတာကတော့များများသိနိုင်လေကောင်းတယ်။ အစာပိုင်းမှာတော့များများမသိနိုင်ဘူးပေါ့ထိတဲ့နေရာတော့ပဲစိတ်ဆိုင်ထားပြီးတော့ထိတဲ့နေရာလေးသိဖို့နောက်ခန္ဓာကိုယ်မှာကိုယ်ကမှတ်လို့ဝင်ကြလာပြီဆိုရင်အဲ့ထိတဲ့နေရာလေးပေါဝန်းကျင်မှာဘယ်လိုဖြစ်နေသလဲမှန်ရင်မှန်ရင်နဲ့သိအောင်တစ်ချက်မှတစ်ချက်သိတစ်ချက်မှတစ်ချက်သိအဲစဉ်းစားကနေလဲဝင်တတ်တယ်တရားနဲ့ပတ်သက်လို့ဒီတသဘောတရားယုတ်တရားပဲမှတ်နေတာနန်းတရားပဲ ဟောတဲ့သဘောတရားရှိရပေါ်ပြီးမှတ်တဲ့စိတ်ကနောက်ကပေါ်တယ်ရှိရပေါ်တာကအကျိုးအစတရားဖြစ်ဒီလိုပဲဉာဏ်တွေကဝင်တတ်တယ်အဲ့ဒါရှေ့မသွားအောင်တော့သတိထားပေါ့နည်းနည်းပါးပါးဝင်ပြန်မှတ်ပလိုက်စဉ်းစားတယ်စဉ်းစားတယ်စိတ်ကူးစိတ်ကူးတယ်မှတ်ပလိုက်ဒါဝင်တတ်ပါတယ်ဒါကရှုမှတ်တာနဲ့ပတ်သက်လို့ပုံမှန်နည်းနည်းလေးမြန်သေးတဲ့လူကမြန်ကိုယ်ခန္ဓာကိုယ်နဲ့ကိုယ်ပေါ့ဥပ
ဒီကနာမှတ်လို့မကောင်းစိတ်ကူးများတဲ့ပုဂ္ဂိုလ်ဝိတက်စရိုက်ကိုကမ္မထာမှာကြတော့အာနာပါနပေးတယ်အခုဓမ္မရှုမှတ်တဲ့အခါကျတော့အာနာပါနမလုပ်ရတော့မှတ်စိတ်ကိုသူများတဲ့ပို့ပြီးတော့နည်းနည်းလေးတွတ်မှာခိုင်နေထိတယ်ထိုင်နေထိတယ်ထိုင်နေထိတယ်တိတယ်ထိုင်နေထိတယ်စသည်အဖြစ်ပါစိတ်ကူးများတော့နည်းနည်းလေးနေရတဲ့စိတ်ကူးကထွက်မှာပဲ ไอ้ตัวเนี้ยได้ปูบินเลยด้วยอ่ะถ้าวุฒิเสยไอ้โกกูติได้ไปสึกกูเนี่ยได้ปู่กู
တကူတိတ်မများဘူးဆိုလို့ရှိရင်တော့ပုံမှန်မှတ်လို့ရပါတယ်အဲနောက်ထိနေမဲ့တဲ့အချင်းငယ်မိတဲ့ပုံကလည်းပဲဒီလိုပဲခါတော့တဲ့မှတ်ပေးရတယ်ခါတော့တဲ့ဆိုတာပြာလောင်းပြာလောင်းမှောက်ဖို့မဟုတ်ပါဘူးတိလည်းတိရမယ်နှုံးမိမိရှုမှတ်တဲ့နှုံကြမသွားဘူးအရေးကြီးတယ်ရှုမှတ်တဲ့နှုံကြသွားရင်အချင်းငယ်မိစိတ်ဝင်လာစိတ်ကူးတဲ့သူကလည်းစိတ်ကူးပေါ့အဲ့ဒါမဖြစ်ရအောင်တစ်ခါတည်းရန်တစ
ကားမောင်းတဲ့အခါကိုယ့်တဲ့နဲ့အခါကိုယ့်ရရက်တဲ့နဲ့အခါကျရအော်မြန်မြန်မောင်းဖို့ခြေနေပြီးတော့မြန်မြန်မောင်းနေဒီကားတော့ဒီကားပဲမောင်းတာပဲသူ့နေရာအလိုက်ပြောင်းပြီးတော့မမောင်းပါဘူးလားမမောင်းပါဘူးအဲအဲ့ဒီလိုပဲအခုလဲစိတ်ကားမောင်းတာပဲသူတို့ကောင်းအဲခမ္မမမှတ်တဲ့နဲ့သူကခမ္မမမှ ဝါယောဒဖောက်ပြန်တဲ့ပုဂ္ဂိုလ်ကတော်တော်တော်မှလို့မြင်အောင်တွေ့တော်တော်ဆိုဝါယောဒကိုအားပေးသလိုဖြစ်တယ်ပုံမှန်မှားရတယ်စိတ်ကိုအေးအေးထားရတယ်ဥပ္ပခါပြုတဲ့နေခါပြုတ်ထားရတယ်မှတ်လို့ရတဲ့ခါမှားရတယ်အဲစိတ်အဆူနဲ့ခန္ဓာကိုယ်မလိုက်စေနဲ့စိတ်အဆူကတော့စိတ်ထည့်ရဆိုတာပဲခန္ဓာကိုယ်ကရင်းထိုးပြီးမလိုက်စေနဲ့အဲဝါယောဒကိုအားပေးသလိုဖြစ်တယ်ခန္ဓာကိုယ်ခမ္မမထားမမထား
ပုံမှန်မှတ်ရတယ်ပုံမှန်ပေါ့လေယဉ်ကျေးနေလို့လည်းမရဘူးဝိတ္တဇိယတမားတွေအိတ်ချင်းငိုင်းမိတဲ့သူတွေကြတော့နည်းနည်းလေးတွေ့ပြရတယ်ပုံမှန်နဲ့နည်းနည်းလေးပို့ပြီးတော့တွေ့ပြရတယ်နည်းနည်းနှေးသွားတဲ့သူကအိတ်ချင်းသိပ်ဝင်မယ်အဲနောက်ပြီးတော့စဉ်းစားသမားကလည်းစိတ်ကူးစဉ်းစားတွေဝင်မယ်အာနာပါနာလို့ပေါ့ခုနကားမောင်းတို့လို့ပေါ့ကိုသိတော်တဲ့နေရာမှာညံ့ညံ့မှတ်တဲ့နေရာခံနေမှာ
ကိုယ်ခန္ဓာနဲ့ကိုယ်အမှန်နဲ့မရင်းနဲ့ကိုပဲအလေ့ကျင့်လို့သွားဩဒီလိုနေရာတလို့မှတ်တာကောင်းတယ်မဟုတ်ဆိုးဆိုင်တဲ့လို့ပေါ့မှတ်တာများတယ်တလို့မှတ်လို့ရှိရင်တမာတိမြန်မြန်ရတယ်တလို့မှတ်လို့ရှိရင်စိတ်မထွက်ဘူးတလို့မှတ်လို့ရှိရင်စိတ်ထွက်တာများတယ်ဒါပြင်သွားမှာကိုယ်ခန္ဓာနဲ့ကိုယ်ခန္ဓာနဲ့ကိုယ်ဝင်နေလဲအမြဲတမ်းကြီးပုံနေတွေ့လို့မရဘူးမနေ့ပိုင်းမှာတလို့မ
ဒီဘွားမေတ္တာတွေပွားလို့ရှင်စိတ်တွေပြန့်တချို့တချို့ကိုခန္ဓာကိုယ်ကိုသိတာပဲစိတ်ပြန့်မှမြန်အဲ့ဒါတွေမလုံးနဲ့ဒီခန္ဓာကိုယ်လာညာဆိုင်လက်တပြင်းချိန်မှလာတခါတည်းမေတ္တာမေတ္တာတော့မပို့လို့မရဘူးပို့ရတယ်တခါတည်းပို့ရတယ်ခန္ဓာကိုယ်ညာဆိုင်လက်စိတ်ပြန့်တတ်လို့ရှင်အဲလုံးနေကြပုဂ္ဂိုလ်များပရိစိတ်နေကြပုဂ္ဂိုလ်များမေတ္တာပို့နေကြပုဂ္ဂိုလ်များ အဲ့လိုပြုလုပ်နေကြပုဂ္ဂိုလ်များဆိုရင်တမထလေးပွားလဲစိတ်ကလေးညှိနှင်းသွားတာအဲကိုယ်ကိုသိတာဆိုကိုလုပ်နေကြစိတ်ညှိနေဆိုရင်အဲ့ဒါခဏလုပ်ပြီးတော့မှဝိပဿနာပြန်ကူးကြောင်းနဲ့တရားမတူဘူးပေါ့ပရိစိတ်နေကြပုဂ္ဂိုလ်ဆိုပရိစိတ်လေးရမှာစိတ်ကချမ်းသာတယ်အဲအဲ့လိုပရိစိတ်လေးရမှာဆိုထိုင်ရင်းနဲ့လဲပရိမပါလဲဒီတိုင်းဂုံတော့ပွားလိုက်ခဏပွားလိုက်ပွားပြီးတဲ့အခါကျတော့ဟောပွား
ကိုယ်ကလည်းမပေးနဲ့နည်းနည်းပေါ်ပါလို့ပြီးတော်ပြီကိုယ်ကလုံးနေမှမကြတာလုံးနေမကြတဲ့အခါကျတော့ဘွားလိုင်းစိတ်တွေပြန့်ကုန်ဟောအဲခန္ဓာကိုယ်ကထင်ရှားနေတာကိုထင်ရှားတာမှမဖဲနဲ့အဲ့တမထဘက်သွားလို့သွားလို့တဲ့အခါစိတ်ပြန့်သွားတယ်တယောက်နဲ့တယောက်မတူဘူးသူတော်ကောင်းတို့သဘောပါရဲ့လားပါပါဘုရားကိုယ်ကတမထရှုမှလို့မိရင်မှတ်ပါတမထနဲ့ဝိပဿနာညီကိုပဲအာမပြစ်တင်နေရမလို့ ပရိစိတ်နေကြဆရာတော်တန်ခါတော်တွေဆိုပရိစိတ်လိုက်စိတ်ကလေးငြိမ်စင်သွားတာစိတ်လိုက်တပတ်တပတ်တပတ်တပေါ်မျိုးစိတ်လိုက်နှစ်ပတ်တပေါ်မျိုးစိတ်လိုက်ကိုယ်စိတ်ထဲမှာစိတ်ပြီးတော့ငြိမ်သွားတော့ဟော့ပေါ်ရပေါ်ရပြန်မှရတာပဲဥပဒနာဖြစ်တာမေတ္တာပေါ်ရင်မေတ္တာပေါ်လိုက်ပြီးတော့မှဥပဒနာပြန်ကူးလုံးနေမကြတဲ့ပုံကူများကြတော့အဲ့ဒါသွားလို့ရင်တမင်တသက်ကြီးလုံနေရတယ်ဒီပြင်ငြိမ်
ဒီကိုယ်ကိုယ်နဲ့ကိုယ်ကိုယ်နဲ့ကိုယ်စိတ်နဲ့
ပြောတော့ကိုလူပြောရတာပေါ့လေတကယ်တကယ်တော့ယုတ်တိနန်နေပါပဲအဲ့လိုရှုကန်နဲ့ရှုညာကွင်းကြအောင်မှတ်လို့လဲအစင်ပြအောင်အဲ့ဒီလိုကာမောင်းတို့လိုပေါ့ကိုယ်တိုင်တဲ့အခါကိုရတဲ့အခါရရှင်ရှောတဲ့အခါရှောရှင်တိုးပေးတဲ့အခါတိုးပေးရှုမှတ်တာမှလည်းအဲ့ဒီကိုကျွမ်းကျင်ရအဲ့လိုကျွမ်းကျင်တော့မြန်မြန်ဆန်ဆန်တမာရီရမြန်မြန်ဆန်ဆန်ပညာရတော့ဝိရဏနုပါဒလို့ပြောဖို့မပြောရသေးဘူး ဝိရဏနုပါဒနာဆင်းရဲခန္ဓာမှုခန္ဓာရင်လည်းဆင်းရဲခန္ဓာတယ်လို့သိရမယ်ချမ်းသာခန္ဓာလို့ရှိရင်လည်းချမ်းသာခန္ဓာတယ်လို့သိရဆင်းရဲလည်းမဟုတ်ချမ်းသာလည်းမဟုတ်အလယ်လခန္ဓာရင်လည်းဆင်းရဲလည်းမဟုတ်ချမ်းသာလည်းမဟုတ်အလယ်လခန္ဓာတယ်လို့သိရမယ်လို့ဝိရဏနုပါဒနာအပိုင်းမှာပါပါတယ်။နုညံ့သိမ်မွေ့တာကဥပ္ပခာဝိရဏဥပ္ပခာဝိရဏကိုရှုမှတ်နိုင်တာတော့သင်္ခါရုပ္ပခဏ်ညာရောက
ဒီကြောင့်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 ဒီကြောင့
ဒီလိုဖြစ်အောင်းလာလည်းမဟုတ်ဆိုးလာလည်းမဟုတ်ဒီလိုဖြစ်အောင်းလာလည်းမဟုတ်ဆိုးလာလည်းမဟုတ်ဖြစ်နေတော့တိမ်မွေ့တော့ပြင်းလာတတ်တယ်ဒုက္ခကြရင်လည်းမှတ်လို့ကောင်းတယ်ဒုက္ခကြရင်ဒုက္ခလည်းပဲလွတ်တတ်တာပဲဒုက္ခဝေဒနာတော့ထင်ရှားတော့မှတ်လို့ရအကုန်လုံးဝေဒနာပါတယ်လို့ပြောရည်လို့အဲ့လိုနှလုံးသွင်းထားဝေဒနာနဲ့လွတ်တဲ့အချိန်မရှိဘူးဒုက္ခမဖြစ်ရင်ဒုက္ခဒုက္
nida ubeka la pom yube. Era shuma nida akama mimiru. Yoro kaya nubatana alu tida niya li yore akama. Kana ngaba akumbara ba wudina le pare tenya le pare tenghara le pare wunya le pare. Ena banya ro wudina tinsha alare. Doka wudina tinsha ala. Ai doka wudina u shuma de akama. Jidro shen tarma randi siaro pia iya. Sauma. Digaunze atama bari daata siaro pia iya saudi. Sanga sa chau ti shiba de tenya doni. Take kaune. ถ้าตรัสว่าเอาลูกวิปัสสนายอกีเนี่ยซ้อมท้าได้เนี่ยจิตรเชิญฌานเนี่ยเสียรอพระอี้เตียสาวดิจิตรเชิญมาสิเสียรอพระอี้เตียสาวดิซ้อมท้าได้เนี่ยอะล่ะอติญญ์ไม่ရှင်းน่ะนี่ดิไอ้ถ้ามาจิรุยะနိုင်ငံญาติดิมีดาดิเปลี่ยนผีท่าดาดิเปี่ยวฉินเนี่ยสิทธิ์นี้ชุดา 2 အဲ့လိုစိတ်နဲ့ရှုတာတမျိုးတုံးမျိုးပဲပျောက်ချင်တဲ့စိတ်နဲ့ရှုတာလည်းမှားတယ်ပျောက်ချင်တဲ့စိတ်ဆိုတာလောဘပါပဲတဲ့ဝိပဿနာတရားအားထုတ်တယ်ဆိုတာလောဘဒေါသမောဟကင်းအောင်မကင်းသေးလဲနေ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 သွားအောင်နောက်ကုန်သွားအောင်အားထုတ်တာဖြစ်တော့ရှုမှတ်တိုင်းရှုမှတ်တိုင်းလောဘကြီးပါနေရင်အဲ့ဒီရှုနည်းမှန်နည်းဟာမှားတယ်တဲ့ပျောက်ချင်တဲ့စိတ်နဲ့မရှုပါနဲ့ဒီဝိဒနာကိုဒီတစ်ခါတော့အပြ
ပြုတ်အောင်ကိုလုံးမယ်ဒါတော့ဒေါသအင်းနဲ့လည်းမရှိပါနဲ့ဒေါသအင်းနဲ့ရှိတာလည်းပဲအမှားပဲဝေဒနာကိုသိအောင်အတတ်နိုင်ဆုံးတန်ကြီးခံပြီးကြိုးစားမယ်အဲ့ဒီစိတ်မျိုးနဲ့ရှိပါဝေဒနာကိုသိအောင်အတတ်နိုင်ဆုံးတန်ကြီးခံပြီးကြိုးစားမယ်အဲ့ဒီလိုရှိပါတော့ကျွန်တော်အားလုံးဘယ်လိုရှိပါမလဲအဲ့တတ်နိုင်ဆုံးတန်ကြီးခံတတ်နိုင်ဆုံးမတတ်နိုင်တဲ့အခါပြင်လိုက်ပေါ့ဘာမှပြင်
bien. Tan nain talo, tan yi kamiro, wari naye dabo gu, ti a. Wari naye dabo sura salu biolo shi. Tabawa lekana, tenkada lekana, paminya lekana shi. Tabawa lekana sura pengo titan dabo. Wari naye pengo titan dabo. Pengo titan dabo sura. Sinye kanamu, chana kanamu. Tu dabo tete kali. Tu dabo tete gu ti a.Or, I can't move, I'm a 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 move, I'm a
ชุมัดเดะตะบอชุญญ์ง่ะตติปัญญาชุญญ์ชุมัดนี่เดะตะบอมั่นติ่นี่เดะตะบอโหอะนาระจินะไกดาเคราเอาขันธ์นี่ล่ะเวทนาขันธ์เดะตะบออ๋อป้อล่ะล่ะตะบอนี่เวชุมัดดากะแล้วเวตะบอเวตะบออูตะบอเนี่ยชุมัดนี่ล่ะเวยောက်จันทร์ลั้นบ่าวเหม็มมาแล้วบ่าวก้องค้าฉิแล้วลั้นบ่าว ไอ้โหลตบอตบาวะอูตีดาอูตบาวะลักษณะอูตีดิตบาวะลักษณะอูตีอ๋อตัดไหนตัวนี้ขันชุมะเมบอลาไล่เปี่ยวตัวไล่ไอ้โหลอสเนี่ยอสงตีอ๋อไอ้โหลหลุดตาติงขตะลักษณะอูตีอ๋อหลุดตานอกตามัญญะลักษณะสู่ดากอ๋อดลัตเปี่ยวนี่ล่ะเป็ดนี่ล่ะเบยฮ่ามาไม่เมยบาล่ะอมตะ 20 บาล่ะอโซเมยบาล่ะ အဲ့ဒီဘောဒီတိအောင်ရှုမှတ်တာကတာမညာလက္ခဏာကိုတိအောင်ရှုမှတ်တာအဲ့တဘာဝသင်္ခတတာမညာကိုတိအောင်အတတ်နိုင်ဆုံးတဲကြီးခံပြီးရှုမှတ်မယ်လို့အဲ့လိုနှလုံးသွင်းပြီးတော့ရှုပါတဲ့အဲ့ဒါမှသာလဲဒါရှုနိမ့်မှန်နိမှန်နေရှုနိမ့်မှန်နိမှန်နေဆိုလမ်းမှန်ပဲလမ်းမှန်ရှောက်ရင်ကိုလိုချင်တဲ့နေရာတနေ့ရောက်မှာပဲချက်ချင်းမရောက်လဲတစ်ချိန်ချင်းရောက်မှာပဲလမ်းမှာဆိုရင်တော့ဘယ်လောက်ကြို
ဒါကြောင့်မလို့လမ်းမနှစ်ခုပယ်ရပျောက်ချင်တဲ့စိတ်ကိုလည်းပဲပယ်ရမယ်အပျောက်တိုင်မယ်ဆိုတဲ့စိတ်ကြံကြီးကိုလည်းပဲပယ်ရမယ်ဝေဒနာရတဲ့ဘောကိုသိအောင်တန်းနိုင်သူတန်းကြီးခံရှုမှတ်မယ်လို့အဲ့ဒီစိတ်မျိုးထားပြီးတော့ဝေဒနာပေါ်လာတဲ့အခါမှာဘာမှစိတ်မပူပန်မဲနဲ့စိတ်အေးအေးထားပြီးငါတန်းနိုင်တယ်လို့မှမတန်းနိုင်တဲ့အခါပြင်မယ်စိတ်ချမ်းသာသာထားစိတ်အေးချမ်းသာထားပြီးတော့ရ
ชุมาลุชิเวรณาอุชุมาณีเดเวรณานุปัตตนาตติปทาหาจิตุรเช่นฌานเมเสียรอพญาอยู่ฮ้อถ่าเดมาปาบาเดนิพพานตะกาพ่นเมต่อเวเวรณาชุมาณีเดปกุริหานิพพานตะกาพ่นเมปายะเอนิพพานตะกาพ่นเมซ่อพ่นละเยเวรุยะอีเวเวรณาเตญิขันชุมาลุชิเวรณาย่อมมาเวเวรณาทินชาราวทินชายาอุชุมาโรสิกะตึ่มะบิว ဒါပေမဲ့အစာပိုင်းတော့ထွက်တာပါပဲဘလောက်နာထွက်တာပဲစိတ်ကနာရကတတ္တစိတ်ကူးတာကတတ္တသိတ်ထင်ရှားတာပဲနောက်ပိုင်းကျတော့သဘောပေါက်လာတဲ့အခါကျတော့နာရမချိမဆနာတုံးနေတာပဲနာတာဟာစိတ်ကလည်းကူးတာပဲအဲ့ကြားထဲမှာတော်တော်အံ့ဩကောင်းနေနေစေရနာရကူးတာကူးတာပဲဒါပေမဲ့လို့မစိုးရိမ်မှလည်းမကြောက်ပါနဲ့မြတ်စွာဘုရားညွန်ကြားတဲ့ဤတိုင်းလို့ရင်တဖြည်းဖြည်းတော့တရားရမှာပဲ ချက်ချင်းကြီးမရလို့ဖြေးရမှာလမ်းမှန်လျှောက်မိနေတာ။အဲ့ဒါကကျေးဇူးတော်ရှင်သာသနာ့မဟာရဟန်းကြီးဆရာတော်ဖျားကြီးရဲ့စာအုပ်မှာပါပါတယ်။ဒါဆရာတော်ဖျားကြီးတွေအထက်ကတည်းကပါဠိတော်တွေကနေမှီးပြီးတော့ရေးထားတာပေါ့။ကျေးဇူးတော်ရှင်ချမ်းမြေ့ဆရာတော်ဖျားကြီးရဲ့ရွှေနိမ့်မှန်ဤသုံးမျိုးရှိသေးတယ်။နံပါတ်၁ကရင်ဆိုင်တိုက်နီးတယ်။နံပါတ်၂ကချုံခိုတိုက်ခိုက်နီးတယ်။နံပါတ်၃ကရန်သ
solodaba. Yensang daika in isra, doka wuri na bola re kama, sinye kanga mure boli, narari jenari kai dari kai dari aunari yarari, purari, bola re kama, wuri na wuri na maluwebe ne, tede shumada. Tide nare, tide nare, chowale taine, tide nare, taine, tide nare, chowale be nare, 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 kochaya ne kuma, kukana kune, kumalu kaume, kuda hojare nine ma. Tiny tea den nade, tiny tea den nade, miado up into Lumaja. Tainam tin shao Nara tin shan, a tea let alone tin shao. Dabin a duevi sura kayaro. Say soul is hulu gongi. Dabin a look what tea den nade, tea den the Luma mug what tea meters when tea den nade mug. Ah, Nara be much in this way. Nara be mabo, not the only job of a dubo. At a ball at a weird nago. Nana maluebe ne. Tere mat. Wira na wika mpetwa malo hubo. Wira na wu kwa biro. Shue biro. Piyong biro. Tepi haa shu biro. Wira na wu kwa bi shura mo. Tere shura. Tara lunge miya kao ne. Shune ja poko miya kao ne. Yante jide poko miya ja alo me shuna ino shen. Tutia ni tatia ni shubo.
Habene ata jida sobene lo tende lo mia bo. Ta jida jida be juda ya. Tona tiri ma imia so abia le daga. Ta konia ota mi konia yaute. Bahu pobdi ga tiri lo kore. Ta dumi mia lo. Ela jenjo garo. Ta jida re kaja ro. Ta ga imi shire kaja ro. Ya so abia jang yau bora boli. Ta ri dumi ri ne se ma bira kaja ro. Yau bora kaja ro. Ata jima pshite. Nani zauma. สบ้าท่านรู้สิน้านาหมู่ไปแล้วสุดแล้วอ่าတော့โหรงมาบ่เลยเอลาแต่จี้มาဖြစ်တယ်အခါကျတော့လူငယ်တွေလူအေးဆေးနေလို့မရအသက်အပိုင်းချာအားဖြင့်နှီးသွားပြီဘူးနှီးသွားတဲ့အခါကျတော့များများကြိုးစားမှာပဲဆိုညညကြိုင်မိုက်ဖဲနဲ့ကြိုးစားတယ်အဲ့ဒီကမာကြီးอ่ะတိုင်ကိုကိုင်းပြီးတော့လမ်းလျှောက်ရင်ချော်လဲမှာဆိုတိုင်ကြီးကိုပါပြီးတော့ဘုလိုပေါ်စဉ္ညာလျှောက်တဲ့သဘောပေါ့အဲ့ဒါရှုမှတ်မတ်တရမှတ်လိုက
အဲ့ဒါလည်းပဲဒီလိုပဲတောင်းဝေခရရမှာဘဝ။နည်းနည်းတဲ့ညံတဲ့ဆင်ញံမှာဒါလည်းသမီးတွေအများကြီးပဲအမိုးတွေလည်းခွဲပေးထားတာ။အစအရမ်းတော့ဒါလည်းသမီးတွေကဒါတော့အမိုးတွေခွဲပေးတဲ့သူ့ဘယ်အင်းနေနေ။အမိုးတွေခွဲမပေးမှဆိုလို့ဒါလည်းသမီးတွေကနမုဒ္ဒဇာလောက်တာပေါ့။အမိုးခွဲပေးလိုက်တဲ့အခါကျတော့အဲ့ဒါတကယ်တကယ်သွားနေတဲ့အခါကျတော့တားစီသွားနေတော့ချွေးမှမကြည့်ဘူး။သမီးစီသွားနေတော့တမက
ဒီကနေ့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 
ဒီကမာကြီးကဘောတံဝေကမရှိဘူးဒီကမာကြီးကဘောတံဝေကရှိမြားကြီးရလားအဲ့ဒီသမီးတွေဘယ်လောက်ပဲပြုစုပြုစုပိတ်ဆုံးကြတော့တကယ်အာမကိုဝဘူးဆိုတာကိုထွေးသိလားသူများပြောလို့တဆင့်သိရမှာအသက်ကြီးတော့တချို့အတွေ့အကြုံကရင့်ကျက်တယ်လက်ကြီးတွေဆိုပြီးထင်သေးလို့မရဘူးအတွေ့အကြုံရင့်ကျက်တဲ့အခါကျတော့တရားဓမ္မတကယ်အားကိုးစရာပဲတကယ်ကြတော့ကျန်နာရီ ပစ္စည်းတွေလည်းအားကိုးလို့မရဘူးအကုန်ပေးလိုက်ရတာဘာမှမကျန်တော့ဘူးစာရောငါပစ္စည်းငါပစ္စည်းဘာမှမကျန်တော့ခမုန်းတွေကလည်းအားကိုးလို့မရဘူးဝယ်လို့ငြိမ်တန်တော့လည်းကိုယ်လွန်သွားတာပဲအဲဘုခန္ဓာကိုကြီးကလည်းတက်ကြီးတာပြီအဲတကယ်အားကိုးရမှာတရားပဲရှိတယ်ဆိုတော့တရားကိုကြိုးစားတယ်ကြိုးစားတော့မြတ်စွာဘုရားဟောလှမ်းတရားဟောတော့မြတ်စွာဘုရားတကူတော်နဲ့ဦးလမ်းဟောလိုက်တယ်နေရာတဲ့တရားအထုတ်တာနဲ့
냐냐 포냐 니 야네 마레 내 지루 아메 세 아무루 조사 보디가 내로 내라 왜 조사 해 뭐야 봐 에라 미루 도카 웨르나 고 내래 두 배 피피 지래 두 배 피피 딴나 엔 때래 슈라 가운 놈에 바벨로 때래 슈라 가운 내 수로 면면 산산 대야루 대야면 야네 ဒုက္ခဝေဒနာနာရကျင်နာကြိုက်တာခဲတာတွေကိုထိုင်နေတိတဲ့နာတဲ့ထိုင်နေတိတဲ့ကြိုက်တဲ့ထိုင်နေတိတဲ့ကြိုက်တဲ့ထိုင်နေတိတဲ့ကြိုက်တဲ့ထိုင်နေတိတဲ့ပူတယ်ထိုင်နေတိတဲ့ပူတယ်တဲ့တဲ့စိတ်ကိုအေးအေးဆင်းဆင်းထားပြီးမှခန္ဓာကိုယ်တင်းမထားနဲ့စိတ်ကြီးတင်းမထားနဲ့ရှုံးမှတ်ချက်တာခတ်တင်းတင်းမှစိတ်ကိုလျှော့ထားခန္ဓာကိုယ်လည်းပဲကြိုးတွေလျှော့ထားအေးအေးဆင်းဆင်းပဲရှ
ထိုင်နေထိတဲ့နာတဲ့ထိုင်နေထိတဲ့နာတဲ့နှိမ့်ဆက်တာမထင်ရှားဘူးတော့တော့ထင်ရှားပါဘူးအဲနှိမ့်ဆက်တာဟုတ်တိတာဒုက္ခနုပသနာဉာဏ်ပဲရှုမဆဲမှာနှိမ့်ဆက်နေတာဟုတ်တွေ့ရ၍စင်ရဲ့ဟုတ်တိကြတာဒုက္ခနုပသနာဉာဏ်နဲ့ကျေးဇူးတော်ရှင်မသီဆရာတော်ဘုရားဣဿဆုထားတာရှုမဆဲမှာဆိုတာအဲဒါဝိသေသနာအဓိကပဲဒါစိတ်ကူးရင်ဆဲမှာမဟုတ်ဘူးနော်တော်အဲ သာရမှာရေးထလာပဲဒုက္ခသစ္စာပြည့်လည်နာထောသင်္ကရာတော်ဝိပရိနာမထောတန်တာပထောစာရတဲ့ပုဂ္ဂိုလ်တွေဆိုအများကြီးပေါ့ဗျာဇာတိတို့ဇရာတို့ဗျာတိတို့ပရဏတို့အပိယိဟိတံမျောကိုတို့ပိယိဟိဝေပျောကိုတို့ယံပိဿာနလပတိတို့ဒါလျှောက်ဖတ်ထားရင်အများကြီးပဲအဲ့ဒါရှုမဆဲမှာမဟုတ်ဘူးအဲ့ဒါစာဥဖတ်ဆဲမှာလို့ခေါ်တယ်အဲ့ဒါအခုပြောတာပါပါလေ
ဝိပဿနာဉာဏ်ရဲ့အဓိကအချက်ပဲလားရှုမှတ်ဆဲမှာသိမှရှောက်ပြီးဟောစိတ်ကူဒီစိတ်ကူသိတာကိုပြောတာမဟုတ်ဘူးဖတ်မှတ်ပြီးသိတယ်လည်းမဟုတ်သူများပြောတဲ့အကြပြီးသိတယ်လည်းမဟုတ်ရှုမှတ်ဆဲမှာအခုလူတွေကိုပြောတာနော်တတော်ကောင်းလို့ဟောတော့ဥက္ကဋ္ဌတေညုပုဂ္ဂိုလ်ဝိပင်စီတေညုပုဂ္ဂိုလ်တွေကတော့တရားနာရင်တန့်ပြီးမဲ့တည်ဖို့ရကြတတော်လည်းပဲရှုတော့ရှုတာပဲခဏလေးရှုရတာပေါ့
ဘုရား တန်းနိုင်တော့လောက်တော့လောက်ရမှာပဲဒါမင်းနဲ့မရဘူးစူးစမ်းအားထုတ်မှရမှာနော်သတော်အခုကနေရပုံကိုတွေကိုရှုမှတ်ဆဲမှာနှိမ့်ဆက်နေတာကိုတွေ့ရ၍ရှုမှတ်ဆဲမှာအဲ့တော့ရှုမှတ်နေပါဒီရှုမှတ်ချက်ကလေးကိုမလစ်လက်ပါစေနဲ့ဒါကိုခဏခဏမှာတာတချို့ယောဂီတွေဆယ်နှစ်ဆယ်ငါးနှစ်ရှိနေပြီဦးဇင်းတို့တွေ့ရပါလေ ရှောက်ပြီးတော့ဒိဋ္ဌာတွေရှောက်အားထုတ်မှာတော်တော်ကိုပဲကြိုးစားပါတယ်တရားတွေကလည်းအရန်ကောင်းတာပဲရှိသမျှအကုန်ထုတ်လူးနေတာပဲအဲ့တော့ဝိသီရိမိမိတရားမရဘူးတရားတွေကတော့ပြောတတ်တယ်ဒီလက်ရှင်ဝိဝင်လဲဓမ္မဂရိကဖြစ်နိုင်တယ်အဲမြို့သားတွေဆိုရင်လဲဘုံကြီးဝိဝင်ဓမ္မဂရိကတန့်ဖြစ်နေတော်ဝါလုံးနဲ့တန့်ဖြစ်နေတယ်ဘာလို့သူတို့နာထားတဲ့တရားအပုပ်ကသိမ့်ကြော်နေဘူးကညာကြီးပဲအဲ့တ
ตะบอจินสรอกขัดสินเนี่ยมั้ยโหยุคนี้เนี่ยนิสสาริเวทุกขริเวยาตะบอจินสรอไม่ตู้ล่ะสรอตู้นี่ล่ะเวไม่ตู้รู้ก็ล่ะมึงตู้เด้ป้ายไม้ไหนๆไม่ตีดาวก็บอกล่ะสรอหละมานาราเลโกนาเลนาเลหมอเป้นิสสาทุกขสรุชิงอกโลงลงพั่วพี่อนิสสาทุกขสรอดีนาราเลอสินเนนาราโตๆๆๆนาล่ะ ย่อตัวละย่อๆๆตัวละเปลี่ยนแตกละตาแตกละเปลี่ยนย่อจะตัวละตันนี่ละเปลี่ยนแตกดาดีชิ้นอะไรตีบ่เลยบ่ไม่รู้ครับเอ้คุณอนิสสาทุกข์ลงโฉไล่ตาดิอกรุงเปลี่ยนนี่ดาเว้ยสรว่ามันเนาะมันน่ะเว้ยพระย่อฮอดน่ะมันน่ะบ่ฮอดบ่ล่ะครับโกตีดาก็ลงไปตีละตะคู่ยิ้มไม่ตีดอกตะคู่ยิ้มไม่ตีได้อาคาจ้ะรอชื่อโตแตกอ่ะแม่ญา ရှိသေးတယ်လေတတော်အောင်အခုမှဒါဖြစ်ခြင်းပြခြင်းနေဒါမြင်တဲ့အစရှိသေးတယ်နောက်ကြတော့အဖြစ်ကိုလုံးလုံးပြောက်သွားမှာဝိပဿနာဉာဏ်လေပြန်မြင်တာဖြစ်ပြနေတာမဟုတ်ဘူးဗျဖြစ်ခန္ဓာကိုယ်ကတော့ဖြစ်ပြနေတာပဲဉာဏ်ကမတူဘူးဉာဏ်ကပရမဖြစ်ပြမမြင်သေးဘူးဖြစ်တာပဲမနေလိုက်မှန်တယ်နောက်ကြသုံးသပြီးတော့သမသနာတို့ဘာတို့နာမရူပါတို့ပြိစီတာတို့ပြစီယာပရိခါတို့ပြီးတော့ ธรรมะตนะต้องตัดพี่รอนิสสาทุกข์อนัตตะนี่ต้องตัดพี่รอติอ่ะนอกจากอุริยะเปญญาอนุบายยิ่มายผิดๆดิธรรมะเมียนล่ะเลยปิริปัตติรินี่นอกจากตัณณะนี้เมียนล่ะถ้าอุริยะเปญญามาอเป็ดผิดๆผิดๆดิอเป็ดๆดิเมียนนี่นอกด้าได้ตက်ตัวรอผิดตาไม่ด้้วยรอหูเยอะอยู่เปล่ารอผิดๆเนี่ยเปล่าได้มะล่ะไม่มาครับตะแกญญ์ยောက်ล่ะรอผิดไม่ด้้วยรอหูชาโลก็ไม่ด้้วยหูบะบลุผิดตัวมาอ๋อไม่ติด จิตไหลดาเนี่ยเป็ดจิตไหลดาเนี่ยเป็ดอเป็ดจีเว้ยถ้าจังมึงโหลเบงก็โหลยีถ่าละมะล่ะใช่ป่ะเออสาผิดเป็ดเด้สรว่าสราปรมาออกไปมาผิดเป็ดตาနောက်ไปเนี่ยอเป็ดจีเว้ยนอกจรติงคารุเบกขาจ้ะรอบ้ามานิสสาทุกข์อนัตตะนี่แลไม่ต้องตัดတော့อูจောက်ลั่นนี่ดาแลไม่ရှိတော့กูออกไปมาจောက်ว่าเลลั่นอะเรโหว่าอูมะเนี่ยอูมะเตียอูมะอาเป็ดกูมิสาเตียเว้ยเมียวๆผิดโหติงคารุเบกขาญาณจ้ะรอเมงามัตตะจ้ากามัตตะ ငင်္ဂမတ္တကြာကမတ္တရဟန္တာရဲ့စိတ်မျိုးစိတ်ကူးလွယ်ပါမလားတို့တော့အဲတကယ်ရောက်ရင်တကယ်ရတယ်တို့ငင်္ဂမတ္တကြာကမတ္တပဲဒီအောက်ပိုင်းမှာတော့တရားသမားတွေဆိုမနဲ့မှတ်နေမြင်မြင်နဲ့မြင်နဲ့မှတ်တာတော့မှလောဘဒေါသဖြစ်ချင်သေးတယ်ဟုတ်တယ်မလားအဲမနဲ့ကိုလိုက်မှတ်နေတင်္ဂါရုပ္ပခဏ်ညာမဖြစ်ဘူးတို့တော့ဘလို့မှမဖြစ်ဘူးဘလို့ချောတယ်လို့တို့တွေဖြစ်ကုန်ဖြစ်ဘူးကျော
ไม่มอราดิบาลีแล้วไม่ใช่ทุซันนี่ดิบาลีญาติทุซันนี่เว้ยกาเลยอะမျိုးမျိုးบาไม่มาทุซองดုံးเนี่ยนี่แล้วไม่มอบาไม่มอเมงามัดแต่จ้ากามัดแต่เว้ยไส้กูเอี้ยจันนี่ล่ะเว้ยนอกบ้านจ้ะတော့ตะคาตက်ตัวดาบ่ดิไอ้โหลญาอสิ้นสิ้นตัวดาตรอเนาะหละถ้าจ้ามุโลนายนาเลนาเลมัดတော့ไอ้นาดาเลียดีไดมันนี่
ลอลอเนี่ยတော့နှိမ့်ဆက်တာထင်ရှားနေပြီပေါ့ဗျာမထင်ရှားဘူးလားတော်မထင်ရှားဘူးအဲနှိမ့်ဆက်တာထင်ရှားလို့ဒုက္ခဝေဒနာဆိုတော့ဒုက္ခနုပါဒနာညာထင်ရှားတယ်အဲနောက်သိတရားတွေရှိသေးတယ်ဗျာတိတ်ကြုံပြီးတော့ဒုက္ခတွေပဲဆိုရင်တော့တလုံးနဲ့သိသွားလိမ့်မယ်သိတရားတွေရှိသေးတယ်သိတရားတွေကိုသိစေခြင်းလို့မှတ်ခိုင်းတာဟုတ်တယ်မလား တိတရားတွေကိုတိတိချာချာမတိတိချင်ဘွားမင်းခန္ဓာကြီးကဒုက္ခပေါ်မှထားလိုက်ပြီးရောပေါ့ဘာရှုစရာလို့တော့မဟုတ်တယ်မလားပဲအဲ့ဒါသူများပြောလို့သိတဲ့ဒုက္ခအခုရှုနေရင်လည်းလုံးသိလိုက်လို့ရှိရင်အစိတ်အစိတ်တွေမသိတော့ပညာဆိုတာပရဲ့ညာရဲ့ပေါင်းထားတာတော်ပဆိုတာအမျိုးမျိုးထူးထူးပြားပြားညာဆိုတာသိတာအပြားအဖြစ်အမျိုးမျိုးအပြားအဖြစ်သိတာ ဒီနာရာလေးမှာဟိုပဲအမျိုးမျိုးပဲပထမနာရာနဲ့နောက်နာရာနဲ့နောက်နာရာနဲ့နောက်ပိုင်းနောက်ပိုင်းသေချာမှတ်လာရင်မတူဘူးတူတော့ညာတော့ပြန်တိုးမလာဘူးလားဗျာတိုးလာတယ်ဆိုတာတိုးလို့လားမတူလို့တိပထမနာယုံလေးနဲ့ဆိုရင်တိုးမနိုင်ရင်ဘာမှဖြုတ်เสียမလို့ဆက်မှတ်လို့ရတယ်ကိုကလည်းပထမအတိုင်းနေတာမှမဟုတ်ပဲမှရင်မှရင်နဲ့နာရာလေးကတိုးတိုးလာရလေ တို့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 တွေတာကိုစက်မှတ်ကြည့်ခါလေးရက်သွားတယ်ပြန်ကြတယ်လို့ပြန်တော့ပြန်ပြန်ကြတယ်လို့ပြန်တော့ပြန်စိတ်ဝင်စားဖို့ကောင်းနေတယ်တို့ကောင်းလို့အဲအဲ့ဒီလိုလေးတွေကိုယ်ခန္ဓာကိုယ်မှာအမျိုးမျိုးပြတခါလို့တက်ပြီးတော့ဘုံဆိုတော့ွားတာမဟုတ်ဘူးနည်းနည်းတို့လိုက်မတန့်သလိုဖြစ်လိုက်ပြန်ကြသလိုဖြစ်လိုက်အမေကပြန်တက်လိုက် ပြန်ကြသလိုဖြစ်လိုက်ဒေချာဆိုင်ကျင်ဒေချာတိရတယ်တော်အောင်ဟုတ်လားအေးအဲ့ဒါကိုသိအောင်လိုက်ပြီးရှုမှထိုင်နေတိတင်နာတယ်ထိုင်နေတိတင်နာတယ်ထိုင်နေတိတင်နာတယ်နာရယ်လို့ဆိုပေနဲ့လို့နာရတိုးမှန်းလည်းသိတယ်တတ်မှန်းလည်းသိတယ်ကြသလိုဖြစ်သွားမှန်းလည်းသိတယ်ပြန်တက်လာမှန်းလည်းသိတယ်ဘာဖြစ်လို့လဲဆိုတော့သူ့အရှိအတိုင်းစိတ်ဝင်စားမှတ်လို့သိတာလုံးပြီးတော့ဒုက္ခတွေပဲကွာဒုက္ခသစ္စ
Ari nya ro ya ra bo bya. She nya te ya um ma mla do. Ma nya phu nya ti do ma le. Eh nya te bo so da vipassana nya a kaung ma te lo ya. Vipassana nya lo yu lai de kha ja do a ma kaung no. Da bi ne yo yi do tamari tamatha ya ni ga ne bo bya. Tamatha ri a nyai lut tha pi do. Tamatha ti thong lai. Khana ko sai yu lai. Tamatha ti thong lai. Anapana san pyan won lai. Da khana ko pyan sai ji lai. A lo ji de a kha ja do thalo तू सोचना सो यार निशा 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 सोए ले बे छोटे सी आओ बाम हाँ बे वोडना वोडना छोटा सोए ये तो जनता है उसे आरोप आई ये ताजा वोडना सोए वोडना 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 अरे यार कोई यार मेरे मेरे हॉर्ड है युद्ध मानो तो आओ ना मेरे बिरादर जी नारे नारे इमानी रे होल माले नारे गुले नारे नाउने ना� नारे लो मार डाले बे पिन्या बे वही ना सुरा वही जामाना पिन्या नारे नारे मार डागा आवही जामाना पिन्या डूरू बे पिन्या जी बे नारे नारे मार डे ऐखा नारे सकलोंगा पिन्या नारे तबोलिया परमा तो गाऊं नारे तबो पाव्या नी डागा योग दिया अरे वो खाना डागा वही ना अरे परमा दी मलाद तो गाऊं Abu, tu dah bawa ni, ingat gomnya aja. Ingat lagi lupa mama. Ingat lagi luar baru sulam tu dia. Ada soji bo tu dah bawa, ha? Nada nada ingat lagi lupa soji bo. Dulu bawa mana tu dah bawa? Ingat lagi lupa soju, ingat lagi lupa soju. Biarlah lupa soju. Cuma biarlah ni ada sihir dah, ha? Soji na so, segala orang adik kamu, tabah adik kamu lah. Eh, di tabah yang fuhor hari hau. Di segala urusan tu apa biarlah yang mana tu orang, hala. Kadang-kadang rumahnya sah faham di dalamnya. Kau orang lom zoom mana? Tahu tak ada siapa? Seri nama mana dah kahli jam malat eh, hodam la. Umah sambil ada, yang na subarob ya. Sana pada lu kau yang mana yang la? Tu awak kena apa? Sama muda tahu, hodam la. Ken sarat dah deh deh. Macam punya maya deh, macam punya jauh kau yang. Aisy sarat dah bukum mana yang la? Mana ini? Yang don apa? Tengah jenis apa? Daba, yang apa dia daba? Kayu sejak yang usaha ni, ni apa dia kurang tua mira? Lada bari banyak punya ni mira ka?
ยานาพี่ตัวเรากูรอเอสเดฟเช่นไหนนะบ่โหไก่สาชาเนี่ยเด็กปกุมเช่นไหนมึงตัวเอ้าตัวเราตอนที่แม่ตะกะตะกะตะกะยี่แม่นาไก่แม่อัฐะแม่อะกงหัวเช่นไหนเนี่ยเด็กปกุมเช่นไหนเราไม่ทราบพี่อาอดีตอดีตจีมาพี่ไปรอตอนเรามาตัวอัฐะเด็กปกุมตาลุขอเลยเอ้าตู้ตะเป่เนี่ยไม่เจนน่ะหูเลยโหตอนเราทั่วไปรอเนี่ยบ้ามาเลยมาตะแฟนเนี่ยที่กูรออยู่ตัวตาลุขอเลยพะยะแม่นน่ะไล่เด้บ่เอ้าเรามาไม่ทราบพี่อาเปลี่ยนชื
ปุโรหิตเนี่ยแม้ဖြစ်ဖြစ်ယဟန္တာတဲ့ကျွမ်းကျင်တယ်မောင်မတော်အောင်ပါပါဘုရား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 ဆိုသွားထင်သေးလို့မရဘူးစာပေနဲ့ပတ်သက်လို့စာပေတတ်ထားတာကျွမ်းကျင်တာလေဟဲ့ဘုရားဟန္တာဖြစ်ပြီနဲ့စာမမတတ်တော့မိလိနာမင်းကြီးမေးတော်ဘုရားဟန္တာလေးမဖြစ်နိုင်ဘူးမိလိနာမင်းကြီးမေးတော့မဖြစ်နိုင်ဘူးယဟန္တာလေးဟိမဝနာကြွားတယ်မိလိနာပညာမလေးအဲအဲ့ဒါကြောင့်မလို့တိတ်ခွ
ဒီလိုပဲဖြစ်နေတာပဲဟုတ်တယ်မလားတကယ်လုံးလို့တကယ်ရလို့တကယ်ပြုတ်ထားတာပဲဗျာ အဲ့ဒါဇကလုံးကအဓိကမှာဇကလုံးမော်သွားတင်းတာတချို့ကမနာတတ်တဲ့အခါကျတော့ဒါလူတွေအပြစ်မတင်ပါဘူးဘာလို့ဆိုတော့ဖရာတရားသမားမလိလာတော့အဲ့နာတဲ့နာမှတ်တာပညာကြီးပဲအဲဟိုတုန်းကလည်းနာတယ်ခုလည်းနာတယ်နောင်လည်းနာအောင်မှာဘရောမှာနာတာဆုံးမှာမဟုတ်ဘူးဆုံးတယ်နေရာရှိကြပဲဗျနာတဲ့ဇကလုံးမော်တင်းနေတော့ဘယ်ဆုံးမလဲဟုတ်တယ်မလားအဲယေရှုရှင်မာသီဆရာတော်ဘယ်အင်းဒီကို တယ်လို့မလားတော်အောင်လို့တင်ပါဘူးအဲယေရှုရှင်မာသီဆရာတော်ဘယ်အင်းဒီကိုဟိုးဆိုကြီးတရားတိုက်ခိုက်တာတွေကအများကြီးပဲယေရှုရှင်ချမ်းမြေ့ဆရာတော်ဘယ်အင်းဒီကိုပြေးมาပါပါတယ်မင်းတို့နားတဲ့နားတဲ့မှတ်လားဒေါမနတာဖြစ်มาဘောကွာတယ်ဒေါမနတာဖြစ်အာကုတ္တိုလ်ကြီးဘောတို့ပြောတာလည်းရှိတယ်မလားတင်ပါဘူးယေရှုရှင်ချမ်းမြေ့ဆရာတော်ဘယ်အင်းဖြေရှင်းထားတယ်လေဒုက္ခဝေဒနာကိုခံစားနေတာမဟုတ
ဒါကြောင့်နားလည်နားနားကျင်တိုက်ခဲနေတာပဲနားလိုက်တာကျင်လိုက်တာဘာမှမဖဲနဲ့ခန်းသားနေတော့ဒေါမနတာဖြစ်မှာပေါ့ဒေါမနတာဖြစ်ရင်တော့အကုတူပေါ့တို့ကတို့ခန်းသားနေတာမှမဟုတ်ဖဲနိုင်နေနားနေမှတ်နေတာမလားအဲဝေဒနာနုပါဒနာဖြစ်မနေဘူးလားတို့ကောင်းလို့ရှုံးမှတ်နေတာလေအေးစင်းစင်းနေတာမဟုတ်ရှုံးမှတ်နေတာနားလည်းကြိုက်တဲ့ပူတဲ့အကုန်လုံးရှုံးမှတ်နေတာကိုခေါ်ဝန်နဲ့ကိုပါလာနဲ့ကို
ไอ้ดุขเวทนาอุชุมาแต่ขามาจิตตรเชียนอะไรอ่ะบ่เปียไปอากุตุผิดมั้ยกุตุผิดเนาะจะไม่ญาณพอเปียไปอากุตุผิดมั้ยกุตุผิดเนาะจะไม่ญาณพอญาณตีดิไอ้นี่โหลเว้ยอะเมียวๆเวบาญาณน่ะดิอากุตุเวบาเนี่ยตรุลงมาไม่หลุดออกเปียอะอารุธมะฤเวบาน่ะอะเนี่ยแกไม่หลุดออกปู่กูดิอะอะเมียวๆเวไต่ไข่ดิอะญาจิเวโกอเชญญ์เนี่ยแหละไอ้โหลเว้ยตะกะลุ้มมาละนี่ฉิฮะล่ะ นาเรนาเรเว้หม่ำมาเวทนาเว้หม่ำมาเป้ซ้อมจ้ะรอตั้วมาดูล่ะเว้ยมั้ยเนี่ยบุญญาเออตัสสาไซต์จ้ะเว้ตั้วดูล่ะเว้ลิเอ้อะละไม่ตีได้อาคาจ้ะรอบุญดูละเน่ได้อาคาจ้ะรอฮะเมนบุญญาเน่ได้หม่ำนี่ย่ามาหมออูดาอีอ่ะแม่มาฮ้อถ่าละยะหันนาอีฮ้อถ่าละยะหันนาอีเว้เนี่ยสามตะหลุชิงมาตะเลยเนาะใช่ป่ะเสียรออีโกไดอสาใบนี่มาฮ้อถ่าละสิบ่ะเนาะตะมี้เว้ผิดๆบ่าเด้จ้องกูตินไปบ่าเด้ มาได้เลยเจ้ามรุปัญญาตัดคลิปเนี่ยล้วยตัวลงชื่อตินไปบ่าเดี๋ยวพูดไปบ่าละมะบ่าเด้บ่าเด้อะไรเจ้ามรุบลุเว้ผิดๆมาได้เด้มึงรู้กรรมฐานฮ้อนี่เป็นเนี่ยลูกตะคายปาลิปัตตาริมาได้เด้สามัตตะดอกเลยฮ้อดาเสรณาเนี่ยฮ้อดาเว้ปาลิปัตตาริมาอเนเนี่ยเปียวมาเอกุ๊กเนี่ยมาบู้บู้เนี่ยมาเอกุ๊กเดี๋ยวพูดได้เนาะตรงเอาเอ้อะไรเจ้ามรุมิมิรู้ญะอยู่อะไร ว่ามโหเสียรบัยฮ้อได้ผิดๆชุซล่ะเสียรบัยฮ้อถ่าตาอำมันเว้ยเสียรอี้ญานจี้ดาวูฮ้อดํล่ะใช่ป่ะครับญานจี้ได้ปกกว่าตั้นชุตั้นผิดๆเนี่ยมาบ่กูว่าเสียรอี้ญานโหมี้มล่ะมีป่ะเอ้ออะสิ้นหน้าจี้บ่ล่ะกูบ่กูเฉยอยู่บ่เสียรอี้ญานมีเนาะตั้นเนี่ยมาบ่ครับมันมีหุ้นเนาะตรองใช่ป่ะครับญาตัวเปียฮ้อถ่าตานามรูปะปริศนาญานซะฮ้อถ่าดาอุริยะเปียญานซะฮ้อดาบ่ฮู้ฮ้อดํล่ะ นามรูปะปายเนาะมาปิสยปริกขะปิสยปริกขะตัมมัตตนะตัมมัตตนะพี่รอมาอุริยะอุริยะอนุอนุพี่รอมาอิญดูตัวดํล่ะใช่ป่ะครับ
အဲ့တော့စေတနာလေးနဲ့ဟောထားတာနိဗ္ဗာန်ဥတည်ပြီးဟောထားတာအကုန်ယူတတ်ရမယ်တူတော်အောင်ဟုတ်လားမယူတတ်လို့ချင်းခိုင်းသွဲဆရာဆွဲတွေနဲ့ဟိုပုခတ်ဒီပုခတ်ပုခတ်တတ်တယ်မယူတတ်ရင်လေရှင်းပါဗျာယဟနာမရေကြီးတွေသွားပုခတ်မင်းကိုမကိုကျိုးမနေဘူးလားရှင်ပါဗျာအဲတဲကူဆရာတော်ဖျားတို့မဟုတ်ဆရာတော်ဖျားတို့ယဟနာကြီးတွေမလားရှင်ပါဗျာအဲကိုယ်တဲ့အတင်းချင်းနာနာတာတယ်ကိုကငါးပြားဘုလ
ဒီကမှာအဲ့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 
ပြည့်ပြည့်ကိုမြင်ဖို့ရှုမှတ်နေတာမကောင်းုံလေတမာရီလေတီဗီညင်းုံလောက်ကလေးအေးချမ်းုံလောက်ကလေးမှတ်တာမဟုတ်ဘူးပြည့်ပြည့်မြင်အောင်မှတ်အဲ့ဒီပြည့်ပြည့်မြင်အောင်မှတ်တဲ့အခါမှာရှိကိုရှိတိုင်းဗုဒ္ဓံဗုဒ္ဓတော်သူပြည့်တဲ့တိုင်းရှုမှတ်တော်ကြာတော့တကယ်မြင်လာတယ်တကယ်မြင်တော့ဘာနဲ့တာရကပြုမလဲဆိုတော့တကယ်မြင်လို့ရှိရင်နောက်ပိုင်းကြာပြည့်ပဲမြင်တယ်ခုတချို့ကပြည့်ပြည့
ဒါမှသာလဲမုံမီဆုံးနေရအောင်မှာပေါ့အများကြီးဖြစ်တဲ့ကြီးမြင်းနေဥရိယပြညာတက်ပါတော့မလားတက်ပါတော့အဲမတဲ့မညာဖုံညာမရဘူးပေါ့ဗျတကယ်ဖြစ်ပြမြင်အောင်အဲ့လိုပေါ်တဲ့အတန်းလေးရိုးလေးမှတ်လို့ရှိရင်ပို့ပြီးတော့မြန်မြန်ဆန်ဆန်မြင်နိုင်တယ်ဒါပေမဲ့ချွင်းကြတော့ရှိတာပေါ့ကျေးဇူးတော်ရှင်ဆံမြင့်ဆရာတော်ဘုရားကြီးဟောတာချွင်းကြရှိရဲ့ညာနုညာကြီးတဲ့ပုံကိုကြတော့တမ်းမြင်မြင
ne. Sabi male. Toda badi manya fo toda ba mya chu lo shin. Da raw ma le yan kwa ni mya u. Chu lai lo shin phit pyet dan mi ne. Tu wa manya fo nyan ya bi da u. Pogo du de. Di bwa ma de ga yahana phit ma pogo de amada nyan thu de pogo de. Da lo de le chi mye nai na be. Ko wa nyan ji de thu de so yin no dan mi ma bo ya. Ma thu bu so yin mye nai ma. อันนี้นั่นอุเสนัยตัวมาเว้ยนามรูปะอาตันตัวมาเลยนามรูปะพี่တော့มาปิเสยปริกะปิเสยปริกะพี่တော့มาตมตนะตนะปะพี่တော့มาอุริยะเนี่ยรู้ตัวมามล่ะเออพอยาพอยาชุบมันนี่แหละปิสุบันเตะได้ชุบมันดันนามรูปะปริเสยได้ญาณอย่างนี้แหละพอนั้นเนี่ยพอนี่รู้หมัดดันเนี่ยเป็นญาณเนี่ยเป็นเนี่ยรู้หมัดดันเนี่ยปิสุบันเตะได้ไม่เอามาลุชื่อเองอ๋ออชุกันเลยตบอเวชุญญันเลยตบอเวไม่ทินชาอูล่ะทินชาเออแล้วนามรูปะปริเสยได้ญาณมั้ยนามรูปะปริเสยแล้วมัน
ဒီကနေ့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 
ali, mati mati di na nan di ali, ai no bane ba bain cha di da, ai yo le na bain cha di da, sa bin shuma ba mia de ka jaro, o pao le bain ne ta bo li de shi a po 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 bi a, na ga mati de se ga pao ne lu ma da bain ne lu ma da, na ga lai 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 bi di a, o shi a po po bi da ga a jo, na ga lai lai ma da ga a jo, o a jo ne a jo be shi ba la, jaro lo mati ne ngla do ga o no. ညာနေအစင်းနဲ့သူတော်အောင်လို့သွားနေအောင်ပြောတာနော်သူတော်အောင်အဲ့ဒါတွေကြော်ပြီးတော့မှနောက်မှသမသနာပြီးတော့မှဥရိယဗျာတို့သွားတာအဲ့တော့အကြောင်းအကျိုးဆိုတာဟိုမှာဝိဇ္ဇာပစ္စည်းအသင်္ခါရဆိုတာအဲ့ဒါတုဒ္ဓမယညာလို့ခေါ်တယ်စာပေထဲမှာဖတ်တာဆရာတော်တွေဟောပြတာအကြောင်းအကျိုးတွေလေဝိဇ္ဇာကြောင့်သင်္ခါရသင်္ခါရကြောင့်ဝိညာဉ်ဒါအကြောင်းအကျိုးမလားသူတော်အောင်လို့အဲကိလေသာဘုကာမဘုကအကြောင်းဘုဘ
เอ้าล่ะโกไดนตีดาจ้ะรอชวยแม่เนี่ยตีดาตรอกอ้าวเนาะอะกูตาถ่ายเนาะมั้ยโตถ่ายเนี่ยในสิทธิ์กลิ่นบ่อูดาเปียถ่ายเนี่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 ยมาพี่รอมาถ่ายเนี่ยถ่ายเนี่ยถ่ายเนี่ยตะโลมาเด้ตรอกอ้าวถ่ายเนี่ยในสิทธิ์ก็อาจารย์ถ่ายเนี่ยยุคก็อาจารย์จ้องโจมล่ะตรอกอ้าวไว้ซะติงหาระเนี่ยตาทาวขานากูมาขึ้นนี่ได้อาจารย์โจเลยเอาเปล่าได้ขาจ้ะเรามาปิญญ์ในสิทธิ์กลิ่
เบี้ยอะยินลามเลยถ้าจินะสึกได้ถ้าจินะสึกลาတော့มาถ่าถ้าจินะสึกมีชื่อเดียวบ่ลงถ่าเลยหอดบ่ล่ะอ๋อยีตั้วตั้วออกมาป่อป้าตั้วออกมาถ้าจินะสึกนี่ถ้าจินะถ้าจินะถ้าจินะพี่มาถ่าได้ถ่าได้ถ่าล่ะเราတော့มาตั้วออกมาล่ะตรองเอออาจารย์โจดิมล่ะเอ้ไอ้อาจารย์โจดิญาณเนี่ยရှင်เอ้อปิสิยปริคขาญาณรู้ขอเลยไอ้หลอนุ้ยไก่เนี่ยชุบมาเซมาสรแล้ววิเทศนะเบ้อล่ะหอนอกจากเราชุบมาเองเนี่ย โอ้เบ้ามันไม่เป็นล่ะซินเป็นล่ะต้องตัดแต่ญาณမျိုးဖြစ်ล่ะชุยมาเองเนี่ยเป็ดๆตาๆชื่อหนองลําแม่ญาณนี่รู้เป็ดๆตาๆไม่ติดเตอต้องตัดพี่รอย่อพี่รอติอ๋อหุบดาเว้นิสสาทุกข์พระอ้อหาหุบดาเว้ตางกระโดดหอดาหุบดาเว้หมั่นไล่ดาหุบไล่ดาหมั่นไล่ดาขันธาวุญาณนิสสาทุกข์อนัตตาเว้ต้องตัดแต่ญาณนี่บะโลมาต้าเมียซี้เมียพอดาเว้เดี๋ยวดูอ้าทุฏฐะคํามาใส่มกูเนี่ยสมมุติน่ะด่ารู้ซี้รู้ยะเหรอ เออได้สิเมียโอ้นิสสาตรหุบดาเวดุขสุรหุบดาณัตตะตรหุบดาเวผิดเป็ดนิสสาหุบดาเวเสียรู้ฮ้อดาหุบไล่ตามันไล่ตาหุบไล่ตามันอตัมมะตนะหลูขอได้อะตรงตัดตาตรองหละเออตรงตัดแต่ญาณไอ้ญาณปี้ได้คาจะเรามาเต็ดลาเรามาอุริยะเปญญาอนุบายอนุบายสุราอุริยะเปญญาหยอดเลยสุราหละผิดๆเป็ดตั้วไปรู้ซอยงเล้เนี่ยหยอดตาหมอบุเนาะตรองไอ้ญาณหยอดได้คาตมะรีดิอมตะกองนี่ เดี๋ยวเราคุยชูมาเลยด่าใส่กูเดียวมาเรามาล่ะใช่ป่ะครับเออไม่ยอมไหนเลยอยู่ตรงใส่กูอ่ะแน่กว่ามาไล่โลชิสังฆามณีมินิเนี่ยตะกะตั้มบิ้วช่องมาโลไถนะทีเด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 ไถ
ပြီးတော့ပါစသည်အားဖြင့်ပိဋိပတ်တိလက္ခဏာတွေအများကြီးတွေ့တယ်အဲ့ဒါဥရိယဘုရားညာအနုပိုင်းလို့ခေါ်တဲ့သူတော်ဟုတ်လားအဲအဲ့ဒါလေးပြီးတော့မှအရင်ပိုင်းကြတော့မှပေါ်လာလေးပျောက်သွားလေးပေါ်လာလေးပျောက်သွားလေးပေါ်လာလေးပျောက်သွားလေးဒါသူတော်ကောင်းတို့ညာတဘောကိုပြောပြတာဘလို့မှထိကြိုက်ပြောတာမဟုတ်ဘူးနော်အဲအကုန်လုံးကကျေးဇူးရှင်တွေကြီးပဲဘုရားတို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီး
เซนี่ตะหลานเนี่ยจั่วตะหลานเนี่ยตุบมาเออเอ้าหมอก็ญาณทายรู้ရှင်ปอยาปอยาหมัดอ่ะก้าวเนี่ยตรงหละเนาจ้ะတော့ตะบาวะอไตเมียนล่ะเลยเอ้าชุมะเดะอาคามายินสังใต้ไข่นี้สรว่าปอเราเต่เดะตามานายนาเดนาเดทายเนที่เดนาเดทายเนที่เดนาเดจิตรอရှင်ชามิเสียรอพยาเยรอณะลงยอกาชื่อเดปู่กูเมียอะนี่นี่เนี่ยหมัดบาเนเดณะลงยอกา ลงโยกาชื่อเดปู่กูเมียจายณะลงจ่ามาซุโลละเอ้อลงโยกากูอะยังจี้เจ๋มมาไม่จี้เจ๋ลุษิญผัดลุยาบาเดตรอกอมฮะล่ะเอ้ไอ้တော့ยินสังใต้ไข่นี้อ่ะเมียนๆซันๆเตียาโหต้วยสิเดอะตัดไหนซุเฉเฉนี้ก็တော့ไม่อยากอูบ่ตรอกอมฮะล่ะเฉเฉนี้ไม่อยากเบยเนลุอ้าไม่ช่อเนดีตะไทไม่อยากเนาะตะไทเนาะตะไทไม่อยากเนาะตะไทเนาะตะไทไม่อยากเนาะตะไทห่อเนาะจ่ารอยากบ่ายอ ปรมัตถ์ไทยนี่ไม่ย่าล่ะเนี่ยงาโลดีนี้เนี่ยย่ามาหมอบป่าวอ้าช่อตัวมาซุโลบอกล่ะหละเออกูอตัดไหนซงเตญีขันเมลุไส้จะซ้อมเป็ดท่าดาเวมาตัดไหนเนี่ยคาเปลี่ยนบ่เปียงบ่หอดมะล่ะเออถ้าพี่ลั้นช่อบ่ไอ้တော့ไทเนที่เดนาเดไทเนที่เดนาเดทุกข์เวทนาแต่ลั้นไส้กูอ่ะเนเนเน้ตัวเน้เลยซอเป็นเนี่ยไม่รู้เตื้อกูด่าเวหอดมะล่ะกูด่าเวนาละนาดาเวกูด่ากูนี่ด่าเวเออ ไอ้อะไรตีนี่ดาวไปเฮ้ยรู้ยันได้ดาวไปละใส่กูดากูมันตีตัวไปเลยเอ้ยอะสารงอ่ะไม่ตีหูดองดาวสารงอ่ะกูนี่ดาวไม่ตีหูจ่ายนี่มาเปลี่ยนหยอดดาอะเปียงรอใส่กูพม่าไม่หูผ่องไปแม้เปลี่ยนซ้วยไล่ดาไปไทที่ไปเปลี่ยนซ้วยไล่ดาไปอะสารงอ่ะกูก็รอเลี้ยซอรอตีย่อบ่เปียเฮ้ยอะหมายตีไล่บ่ไอ้แล้วไทเนี่ยตีได้แท้นาได้ไทเนี่ยตีได้นาได้ไทเนี่ยตีได้นาได้ไทเนี่ยตีได้นาได้ซอรอไอ้นาดาหา แต่ไม่ย่อจะนาเรื่องโฉมอีกหรอกมันเนี่ยไอ้นาราโกติอ่ะอาจารย์มันรู้มันแล้วมันป่ะเออจีนี้ก็ไอ้เช่นอาการเราติดเดียวเช่นอาการเราติดอันเนี่ยเส้นยานั้นมันดูหนอตรงเออโหมาโอ้ในงานยาได้รู้มีอะไรเพียงบาปีโรนาราเลยนาราเลวนาราเลตะคู่เลยเนี่ยตุ้มมาเมฆุเนี่ยช่วงนี้พี่เออบ้าเจ้านาราเลยบาเล เป็นเช่นพี่ลูกนาราเลยอะไรเช่าพี่เสียงยาเสียงน่าเสียงเนี่ยแกชุ่มมาเด็ดพี่สุบานเนี่ยลูกมึงกูงล่ะเออ
အခုကဆင်းရဲနာမဟုတ်ဒီတိုင်းစိုက်မှန်နေသူသဘောတည်လာတာသူသဘောဆိုတာကဘာကြောင့်လို့ဘာလို့ဒါတွေးတာမဟုတ်ဘူးတင်းနာတာလေးဟာပူးနာတာရှိမယ်အောင့်နာတာရှိမယ်စုံနာတာရှိမယ်စိုက်မှန်လို့ရှိရင်မတည်ဘူးလားဗျာအေးအဲ့နာတာလေးဟာတိုးတိုးလာတာရှိတယ်တန့်နေတာရှိတယ်ရော့သွားတာရှိတယ်ရှင်မရမတည်ဘူးလားဗျာတန်နေရာထဲနာတာရှိတယ်နည်းနည်းလေးချဲ့နာတာရှိတယ်ရွေ့ရွေ့သွားသလိုနာတာရှိတယ် นาราญินตูบ่ะตูบ่ะเอ้อล่ะบ่ตีบ่ชุดาเอ้อล่ะซินซาพี่รอถ้าบ่รู้นาราเลยบ่จ่องนาราเลยเดี๋ยวนาราหมัดตาเนี่ยบ่โจ้สิมาเลยเอ้อหมัดตาเป็นงาเปาะบ่หลอกสิดีอ่ะเอ้อล่ะชอบพี่รอชอบซินซาเนี่ยเอ้อล่ะไม่ย่ะนักงานยาซะดิ่เน่ฉี่พี่อ้าถุดาดิมาซีเสียรอเปาะยึดตามาเลยเต็มครับเนี่ยเน่ฉี่อ้าถุดาตรุมาบีดาดิ่เล่ย่ะเลยตูบ่ะเลยตะคายอุซุนุ ဒီနေ့မှာဝင်လိုက်တယ်ဆိုရရှေးနဲ့ငငညာသားတွေရှေးရဆုံးမှကြွားတော့ဦးဇင်းတို့ကနောက်ကပို့တော့နောက်ကလိုက်ရအဲသူတို့ရဲ့စားလိုက်ရင်ပို့ပြတ်သွားတာပဲတခါလဲလိုက်ရနောက်ကအပြန်ဦးတို့တလာဝဲရောက်တော့ဦးဇင်းတို့ကပြန်ပြေးရတာဟုတ်တလာဝဲပဲလက်ခံတာဟုတ်ပြန်ပြေးနောက်နေ့တခါပြန်သွားအဲအဲ့ဒီပုံကူကြီးအဲ့ဒီမှာပဲမမမမနဲ့ဟာတနေ့နဲ့နေ့သုံးနေ့ကသူတို့ကမပြန်ဘူးဗျာတောက်ချောက်အား
ตัวเนี่ยกรรมมาจั่วได้ล้านเนี่ยชะได้หมัดป่ะล้านเนี่ยบ่าวล้านเนี่ยบ่าวมามาเลยฉีเปียวมาหย่ามาล่ะทุกข์มาหย่ามาล่ะป่องเย็นมาหย่ามาล่ะเออเดี๋ยวโหลล่ะตัวรู้อ่ะตัวรู้ดีไดบ่าวเปียวโหลเหมียวอู้ย้อยรู้ตัวปะเรามาเปียวตินี่จั่วได้ล้านเนี่ยชะได้หมัดเลยอ่ะเฮาดํามั้ยล่ะเออตัวรู้ไอ้ไดบ่าวเปียวโหลเหมียวตัวรู้ไอ้ไดบ่าวเปียวโหลชินฉีเปียมามาล่ะทุกข์มามาป่องเย็นมามาล่ะเออบ่ามามาเลย บ่ตะหลอกมามาแล้วเอ้าอู้มาซาลงเองซะสิเดบลาหมามาแล้วไอ้น่ะหมายบาผิดมาเลยซ้อยเนี่ยจูไม่ทันไอ้น่ะเนี่ยสิญญ์สิ้นหน้าดาเนี่ยเนี่ยรอย้อยอยู่ติยุคเว้ดักเว้นน่ะมันดูล่ะเอ้สิญญ์สิ้นหน้านี่รออ่ะตรุชุบมานี่ดาเว้นิ่เนี่ยฉีมาเนี่ยกองหมอนเนี่ยได้เว้ยไม่อยากอู้ดองดองไอ้สิญญ์สิ้นหน้าดาเนี่ยเตียะสินี่โรงงานสินี่สิญญ์นาดิติยุคเว้ดาเนี่ยวินน่ะถ้าจะไม่รู้ย้อยอยู่ เดี๋ยวชุ่มมาเดะอาคามาโกบ่ฮู้ตุ๊ดาดิขณะเฉิกถ่าไตมาลอยแท้ๆพี่รอเลยขณะเฉิกถ่าไล่โยโย่นี่แหละป่ะโยธาจีนอ่ะกองทุ่งวาระซะอังกฤษสะกะบုံชื่อเดะมะล่ะเออกูอ่ะกูเปล่าจีบ่ป่ะเออโยธาตาลิปอเดะอันใดนี่หมัดจีฮะล่ะปอเดะอันใดอันใดจั่วอันจั่วเดะหมายมาเดะชะอันชะเดะดิโลไม่มาเดะล่ะจั่วเดะลั้นเดะชะเดะจั่วเดะลั้นเดะชะเดะติ๊ดๆติ๊ดๆได้ดาดิชวยหมายเนี่ยติไม่ลาอูล่ะเปีย ไอ้หลอติมาภาวนาเมียญาณขึ้นมาบ่ตาโจติ่นพี่รออายุที่จริงเนี่ยแต่คาจาอะดาเวบันสิ้นซาดาเนี่ยเมียอะเดะเดะชุมัดเดะอะคาจาတော့ล้อล้อเซ่နှိမ့်ဆက်တာတိတ်ထင်ရှားတယ်တဲကြီးခံတော့လေတဲကြီးခံနှိဗ္ဗာန်ရောက်ဆိုတာအဲ့ဒါပဲတော်ခုနကတော့အပိုင်းကိုပြောတာတဲကြီးခံနှိဗ္ဗာန်ရောက်ဆိုတော့တဲကြီးခံရှုမှတ်တော့နာရာကျင်နာရဲ့နှိမ့်ဆက်တာတွေမထင်ရှားဘူးလားထင်ရှားပါဘူး အဲ့ဒါယောဂီတို့ဒုက္ခလက္ခဏာထင်ရှားတာပေါ့ဗျနာကျင်ကြိုက်ခဲနေတာလေတင်ပါဗျဒါပေမဲ့လို့ယောဂီတို့တိမ့်ကြုံတော့မယူနဲ့ဒုက္ခသစ္စာဆိုတာတင်္ခါရဒုက္ခကိုပြောတာနာမကျင်မှဒုက္ခတော့မဟုတ်ဘူးပေါ့ဗျဘာလူကတည်းနဲ့တွေ့ဦးမယ်တော်အောင်လို့လူကတည်းကအလုပ်တာမလုပ်တာကတ်ကတ်ကတိကဖက်အမနာပြောတတ်တယ်တချို့အလုံးမလုပ်တဲ့ပုံကိုယ်တွေလေတင်းနန်းနေတက်ပြီးတော့အဲ့ဒါကတိကဖက်
Tengkara doka tu mina jara ni doka ibe. Jadi bapa dia amru bini mina jara doka doka lu temam. Yoyo dalal le pun kaji bapa temam lah. Kau dalal le tu mina dia mina doka lu temam. Kau dalal mii pedang nana ini dia belok doka film le. Kau ni orang temu hodam lah. Tapi ni sabi ya lo tengkara mana mian doka ni. Tengkara tu yang nama gombor apa? Mina jara tu mina sega mina ni jadi gak jara.